ကိုသင်ခန်းစာသုံးမှာတော့ select လုံးနည်းတွေကိုသင်ကြားပေးမှာပါဥစဉ်နဲ့တူလိုက်လေ့ကျင့်ဖို့အတွက်ဒီပုံလေးကို screenshot ယူလိုက်ပါပုံမှာဥစဉ်ရေးပေးထားတဲ့တူးတွေတိုင်းတိတိကျကျသုံးသွားရင် select လုံးနည်းမျိုးစုံကိုနားလည်သဘောပေါက်ပြီးတက်မြောက်သွားမှာပါဒီပုံလေးကိုဥစဉ် Facebook account ခုဗီဒီယိုတင်တဲ့ပို့ရဲ့ comment မှာလည်းမှတ်ပေးထားပါတယ်စကြရအောင် Photoshop software ဖွင့်လိုက်မယ်ပွင့်သွားတဲ့အခါမှာ file လေးဝင်မယ် file လေးကနေလည်းပြီးတော့ open ကိုနှိပ်မယ်ခုနက screenshot ယူထားတဲ့ပုံကိုရွေးမယ်ရွေးလိုက်ပြီးတော့ open ကိုနှိပ်လိုက်မယ်ပုံလေးပေါ်နော်အဲ့ဒါဆိုဥစဉ်တို့ဒီဘက်ကနေလည်းပြီးတော့အရင်ဆုံးဒီမှာဥစဉ်တို့ဒီအပေါ်မှာမူတူးလေးကိုရွေးထားလို့ရှိရင်အပေါ်မှာကြည့်လိုက်ပါ auto select မှာအမှန်ချစ်တာမယ်ဒီမှာ show transform မှာအမှန်ချစ်ထားလို့ရှိရင်အမှန်ချစ်ကိုဖြုတ်မယ်ပေါ့နော်ဖြုတ်ပြီးလို့ရှိရင်ဒီမှာ elliptical mouse ကိုရွေးမယ်ရွေးလိုက်ပြီးတော့ဥစဉ်တို့စဝိုင်းတစ်ခုဝိုင်းလိုက်မယ်ပေါ့နော်ခက်ရှည်ပုံလေးဝိုင်းလိုက်မယ်ဝိုင်းလိုက်ဒီဘက်ကနေလို့ဥစဉ်တို့အပြာရောင်ရွေးလိုက်မယ်အပြာရောင်ရွေးလိုက်ပြီးတော့ဒီမှာဒီ2ပေါက်ထဲမှာ gradient 2ပေါ့နော် gradient 2ရဲ့အောက်မှာဒီမှာ paint bucket ဆိုတာရှိတယ်နော်ဒါလေးရွေးထားမယ် paint bucket ကိုရွေးပြီးလို့ရှိရင်ဥစဉ်တို့တစ်ချက်ကလေးလိုက်မယ်အပြာလေးဖြုတ်ရနော် control D ဆို select ဖြောက်လိုက်မယ် select ဖြောက်လိုက်ပြီးတော့ဒီကြောက်ထိုးလေးကိုချက်မယ်ဒီဘက်က zoom tool လေးကိုရွေးမယ်ရွေးလိုက်ပြီးတော့ဒါကြောက်ထိုးလေးကိုချက်ကြည့်လိုက်မယ်ရပြီအဲ့ဒီအချိန်မှာဒီဘက်ကအပေါ် hand tool လေးကိုရွေးမယ်လက်ဝါးလေးပေါ်တဲ့ခါမှာဒီလိုလေးရွှေ့လိုက်မယ်နော်သူက elliptical mouse ကနေခလက်ကောင်းစဝိုင်းနေတာဖြစ်တဲ့အတွက် elliptical mouse ကိုရွေးထားမယ်ရွေးတော့ keyboard ခလက်ကောင်းမှာထားလိုက်မယ်ပေါ့နော်ခလက်ကောင်းထားပြီး keyboard ကနေပြီးတော့ alt နဲ့ shift ကိုလက်နဲ့ဖိမယ်ဖိပြီး mouse လေးကိုဖိဆွဲလိုက်မယ်ဒါဆိုအလဲကောင်းသူစဝိုင်းသွားတယ်ပေါ့နော်ပြီးတော့ရှင် mouse ကိုလွတ်မယ် keyboard ကိုလွတ်မယ် control 0နဲ့0နှိပ်လိုက်ရင်ငကိုတိုင်းလေးဖြစ်ဆိုင်ပြန်ပြပါနော်အဲ့မှာမူတူးလေးကိုရွေးလိုက်မယ်ရွေးလိုက်ပြီးဥစဉ်တို့ keyboard ကနေပြီးတော့ alt key ကိုလက်နဲ့ဖိတယ်ပြီးတော့အဲ့ဒီဟာလေးဥစဉ်တို့ကြည့်ဥပေါ်လေးမှာသွားတင်လိုက်မယ်ပြီးတော့ရှင်လွှတ်လိုက်မယ် control D ဆို select ဖြောက်လိုက်မယ်နော်ဒီကြက်ပုံလေးကိုထပ်ပြီးတော့ချက်မှာပြီးတော့ zone 2ရွေးမှာနော်ဒီကနေပဲသွားပြီးတော့ zone 2လေးယူလိုက်မယ်ရွေးလိုက်ပြီးတော့ zone 2မှာချက်လိုက်မယ်ပြီးတော့ရှင် space bar ကိုလက်နဲ့ဖိထားမယ်အခုလက်ကလေးပေါ်လာလဲကိုချက်မှာဒီလိုလေးဆွဲလိုက်မယ်ပေါ့နော်ဆွဲလိုက်ပြီးတော့ဒီပေါ်နေပြီးတော့ elliptical mouse ကိုရွေးထားမယ်ရွေးလိုက်ပြီးတော့ဒီအပေါ်ကနေပြီးတော့ကျွန်တော်ခုလိုမျိုးကြက်ပုံလေးကိုဒီလိုမျိုးအပေါ်မှာဝိုင်းလိုက်မယ်နော်နေရာကွက်တိမကြခြင်း space bar ကိုလက်နဲ့ဖိလဲပြီးတော့ဦးဇင်းတို့ဒီတိုင်းလေးကိုဆွဲလို့ရတယ်ဆွဲလဲပြီးကမှထပ်လက်ကမလွတ်နဲ့နော်မောက်ကိုလက်ကမလွတ်နဲ့အဲ့တန်လေးဦးဇင်းတို့အဝန်ကြဖြစ်ပြီးဆိုမှလက်ကိုလွတ်ပေါ့နော်အဝန်ကြမဖြစ်မချင်းလက်ကိုမလွတ်နဲ့အရှော့တင်းကိုမောက်ကလေးကိုလက်နဲ့ဖိပြီးတော့လုပ်လို့ရတယ်နော် space bar ကိုလက်နဲ့လည်းမလွတ်နဲ့ပေါ့နော်ဒီမှာဒါဆိုရင်ဒီပုံလေးဖြစ်သွားပြီ control 0ဖြစ်ဆိုင်ဖြစ်သွားပြီဖြစ်ဆိုင်ဖြစ်သွားတဲ့မှာဒီအပေါ်ကမူတူးလေးကိုရွေးမယ်မူတူးလေးကိုရွေးလဲပြီးတော့ alt ကိုနှိပ်မယ် alt နှိပ်ပြီးဒီကောင် copy ကူးမယ်နော်ဒါကိုကြီးနေတဲ့အတွက် edit ထဲဝင်မယ် edit ထဲမှာ transform ဝင်မယ် transform အနေနဲ့ပြီးရောဥစဉ်တို့ဒီမှာအပေါ်မှာ scale ဆိုတာတစ်ချက်နေမယ်နော်ဒီလိုမျိုးပုံပေါ်အဲ့ဒီမှာဥစဉ်တို့သေးလိုက်မယ်မျက်လုံးလေးကိုဒါလေးကိုလိုချင်တဲ့အချိန်မှာဒီအဲ့ဒီအချိန်မှာ enter ခောက်မယ် enter ခောက်လို့ခုလိုမဟုတ်ဘူးနော်select ဖြစ်နေတဲ့အချိန်မှာကိုယ့်ဘက်ကိုလိုတလိုလေးဆွဲမယ်ဒီမျက်လုံးလေးကိုဘယ်နေရာထားမလဲကိုထားချင်နေရာလေးမှာထားမှာပေါ့နော်ထားလိုက်ပြီးရောcopy ကူးဖို့တော့ order ရဲ့ shift ကိုနှိပ်မယ်နှိပ်လိုက်ပြီးလက်ကလေးနဲ့ဖိပြီးတော့ဆွဲလိုက်မယ် shift ကိုနှိပ်ရတာတန်းလေးသွားချင်လို့နှိပ်တာနော် order လို့ copy ကိုလိုချင်နေထားလို့ရှင်လွှတ်လိုက် mouse ကိုလွှတ်ပြီးမှလက်ကိုလွှတ်မယ်နော်ပြီးတော့ control D select ဖြစ်မယ်ခုတခါဒီပစုံစိတ်ကလေးကို select ပြီးမယ်နော်ဒီမှာဥစဉ်တို့ zone 2ကို keyboard ကနေပြီးတော့ shortcut သုံးမှာဆို Z ကိုနှိပ်လိုက်မယ် zone 2ပြောင်းသွားမယ်ကျဲအဲ့ဒီမှာဥစဉ်တို့ space bar ကိုလက်နဲ့ဖိမယ် hand tool လေးပေါ်တဲ့ကောင်ဒီလိုဆွဲလိုက်မယ်နော်အဲ့ rectangular mark 2ကိုရွေးမယ် rectangular mark 2နဲ့ဒီပစွန်စိတ်ကလေးကိုခြုံမိသွားအောင်လို့ပေါ်ဆွဲလိုက်မယ်အဲ့ဒီကနေဥစဉ်တို့ magic wand နဲ့တော့ဒီနှုတ်မှာဒီအဖြူတွေကို select ပေးလိုက်လို့ရှိရင်ဒီ select ထားတဲ့တဲ့အဖြူနှုတ်လိုက်လို့ရှိရင်ပစွန်စိတ်ကလေးပဲကျန်မှာပေါ့နော်အဲ့ကြောင့်ဥစဉ်တို့ magic wand ကိုရွေးလိုက်မယ် magic wand ရွေးမယ်ရွေးလိုက်ပါဒီအထက်မှာဥစဉ်နှုတ်မှာဖြစ်တဲ့ keyboard ကနေပြီး alt ကိုလက်နဲ့အရင်ဖိထားမယ်ဖိလိုက်တစ်ချက်ကလေးလိုက်မယ်မှပစွန်စိတ်ကလေးပဲ select ကြဖြစ်သွားနော် control 0ဖြစ်ဆိုင်ထားမယ်အဲ့ဒီမှာပစုံစိတ်ကလေးကို copy ကူးမှဖြစ်တဲ့အတွက်အဖိုးပေါ်ကနေပြီးတော့မူတူးလေးကိုယူလိုက်မယ်မူတူးက copy ကူးတာပါအဲ့ကနေ alt ကိုနှိပ်လိုက်မယ် alt နှိပ်ရင်ဒါ copy ဖြစ်သွားနော်အဲ့ဒီမှာလည်း fit တယ်ဗျာလိုတလိုလေးဆွဲမယ်ဒါမျိုးလုံးလေးတစ်ဖက်ရအောင်နော်ဒါကို copy လဲကူးမယ်တန်းလေးလဲသွားခြင်းတဲ့အတွက် alt နဲ့ shift ကို keyboard ကနေပြီးတော့ fit ပြီးတော့လက်နဲ့ဆွဲသွားမယ်ဒါဒီလိုလေးထားခြင်းတစ်ခုရအောင်နော်ဒီပစုံစိတ်ကလေးကိုပြန်ဆောင်းမှဖြစ်တဲ့အတွက် file လေးကနေ edit ထဲဝင်မယ် select မပြောက်စင်နဲ့နော် edit ထဲကနေလဲပြီးတော့ transform ဝင်မယ် transform ကနေလဲပြီးတော့ flip horizontal ဆိုတာရှိရနော်အဲ့ flip horizontal တစ်ချက်လိုက်မယ်ဒါတို့စောင်းရနော်အဲ့ဒီမှာဥစဉ်လုံး mouse လေးနဲ့ဆွဲလိုက်ပေါ့ကိုလိုချင်တဲ့နေရာလေးကိုဆွဲလိုက်ပြရပါပေါ့နော်ဒါဆိုမျက်လုံးလေးမျက်ခုံးလေးတစ်ခုရအောင်နော် control D select ဖြောက်လိုက်ပြီခုနကဒီဖျဲသီးလေးလို့မနော်ဖျဲသီးလို့ဖို့အတွက်
keyboard ကနေဇက်ကိုနှိပ်လိုက်မယ်ဒါ zone 2ပြောင်းပါမယ် zone 2ကနဲ့ချက်လိုက်မယ်နော်ချက်ပြီးတော့ space bar ကိုလက်နဲ့ဖိမယ် hand to လေးပေါ်တဲ့ကောင်လည်းဆွဲလိုက်မယ်နော်ဦးဇင်းတို့ဒါ lanso 2ကိုသုံးပါတော့ဖြစ်တဲ့အတွက် lanso 2ကိုယူလိုက်မယ်ယူတဲ့ပုံဦးဇင်းတို့ lanso 2နဲ့ဒီအားလေးကိုဦးဇင်းတို့ mouse ကလေးနဲ့ဖိလိုက်ပြီးလိုတယ်လို့လေးဆွဲပါလို့ရတယ်ပေါ့နော်ဒါလေးကို mouse ကလေးနဲ့လက်ကိုညင်အောင်ဆွဲလိုက်ပြီးဒီလိုမျိုးဖိပါလို့ရတယ်နော်လွတ်လိုက်မယ်ဒါဆို select ဖြစ်သွားပါဘောနော် control 0 select ဖြစ်သွားကြပါအဲကြောင့်ဦးဇင်းတို့ဒီမှာ module လေးကိုယူမယ် copy ခုမှဖြစ်တဲ့အတွက် keyboard ကနေလဲပြီးတော့ alt ကိုနှိပ်မယ်ဒီလိုအားလေးကိုဖိပြီးတော့ဒီလိုမျိုးဆွဲပါမယ်နော်ဒီမှာဒီနာလေးမှာထားမယ်နော်ဒီထက်ဦးဇင်းညီညာလေးဖြစ်အောင်ဒီထက်နည်းနည်းလေးနှုတ်လိုက်မယ်နော်ဒါလေးဦးဇင်းတို့ zone 2လေးနဲ့နည်းချက်မယ်ဇက်ကိုနှိပ်လိုက်မယ်ဇက်ကိုနှိပ်ပြီးတော့ zone 2လေးဖြစ်သွားတယ်နည်းနည်းချက်လိုက်မယ်နော်ဒီနေ့ကတီလေးဖြတ်ချင်တာပေါ့နော်ဒီဘဲပုံလေးနဲ့ညီအောင်ဆိုတော့ဦးဇင်းဒီကနေ elliptical marquee ကိုယူမယ်ရွေးလိုက်ပြီးတော့နှုတ်မှဖြစ်တဲ့တော့ alt ကိုနှိပ်မယ်နော် alt ကိုနှိပ်လိုက်ပြီးတော့ဒီဟာလေးကိုဒီလိုလေးဆွဲလိုက်ပေါ့ဒါလေးနဲ့အဆင်ပြေလောက်တဲ့နေရာလေးကိုကိုက်လိုက်ဒီမှာနည်းနည်းလေးထပ်ဆွဲပြီးတော့လောက်လိုက်မယ်နော်ဒီလိုလေးနှုတ်လိုက်ဒါဆိုအဆင်ပြေပါနော်အဆင်ပြေ control 0 ဖြစ်ဆိုင်ဖြစ်သွားပြီနော်ဖြစ်ဆိုင်ဖြစ်တဲ့အချိန်မှာဒါလေးကိုဦးဇင်းတို့ mouse ကလေးနဲ့ရွှေ့လေကိုလိုချင်တဲ့နေရာလေးကိုလိုမျိုးရွှေ့လို့ရတယ်ပေါ့နော်ဒါလေးကိုနည်းနည်းရွှေ့ရမယ်ဒါထပ် copy ခုမှဖြစ်တဲ့အတွက် alt key ကိုနှိပ်မယ်တန်းတန်းလေးဖြစ်တဲ့ shift key ကိုဖိမယ်ဒီမှာအပေါ်ဆုံးကဦးဇင်းတို့ဒီ module လေးကိုရွေးထားမှာနော် alt နဲ့ shift ကို keyboard ကဖိလိုက်ပြီးတော့ဆွဲလိုက်မယ်ဒီဘက်ကိုဆွဲလိုက်မယ်နော်ဒါတန်းတန်းလေးဖြစ်သွားနော်အဲ့လိုတန်းတန်းဖြစ်တဲ့ဒါလိုပြန်ဆောင်းမှဖြစ်တဲ့ဒီမှာ select ဖြစ်နေတယ်နော်edit ထဲဝင်မယ် edit ထဲကနေဦးဇင်းတို့ဒီမှာ transform ဝင်မယ် transform ကနေလဲပြီးတော့အောက်မှာဦးဇင်းတို့ rotate 180ဆိုရှင်နော်နှိပ်လိုက်ချင်းဒီပြန်ဆောင်းပါလေဆောင်းပါကြမှာဦးဇင်းတို့ဒီဘက်လေးကိုနည်းနည်းလေးဆွဲလိုက်မယ်ခုလိုဖြစ်ပါနော်ခုလိုဖြစ်ပါကျွန်တော် control D ဆို select ဖြစ်လိုက်မယ်သူချင်းနားလေးနှစ်ဖက်ရအောင်နော်ခုတခါဒီဘူးတီလေးကို select ပေးမယ် keyboard ကနေပြီးဇက်ကိုနှိပ်လိုက်မယ် zone 2ဖြစ်သွားလဲ zone 2ဖြစ်သွားပြီးချက်လိုက်ပေါ့နော်ဒါချက်ပါမယ် space bar ကိုလက်နဲ့ပုံမယ် hand to လေးပေါ်တဲ့ကောင်ကခလက်ကောင်လေးဒီလိုဆွဲရမယ်နော်သူက magic wand 2ကိုသုံးမှာဖြစ်တဲ့အတွက်ဒီမှာဦးဇင်းတို့ magic wand 2ကိုယူလိုက်မယ်ယူလိုက်ပါ magic wand မှာတော်လာတဲ့တန်ဖိုးဒီမှာ40ပေါ့နော်40ဆိုရင်နည်းတယ်လို့ဦးဇင်းထင်ချင်း50လောက်ပြောင်းလိုက်မယ်ပေါ့နော်50ပြောင်းလိုက်မယ်တော်လာတဲ့တန်ဖိုး50ပြောင်းပြီးဒီမှာ check click ကြရနော်ဒီမှာဒီလောက်ပြောဒီမှာဒါလေးကျန်သေးထပ်ပေါင်းမှာဖြစ်တဲ့အတွက် keyboard ကနေ shift ကိုနှိပ်မယ်ကျန်တဲ့နေရာလေးကိုထပ်ပြီးနှိပ်လိုက်ပေါ့နော်ဒါဆိုဘူးတီလေးကို select ဖြစ်ပါနော် control 0 ဖြစ်ဆိုင်ဖြစ်သွားတယ်ဖြစ်ဆိုင်ဖြစ်တဲ့ထဲမှာဦးဇင်းတို့ဒီ module လေးကိုရွေးမယ်အပေါ်မြားလေးပေါ့နော် keyboard ကနေပြီး alt ကိုနှိပ်ထားမယ် copy ကူးလိုက်မယ်ဒီလိုလေးဆွဲလိုက်မယ်ဒီမှာနှာခေါင်းနေရာလေးမှာထားလိုက်မယ်ပေါ့နော်ဟုတ်ပြီကြိုက်ပြီဆို control D select ဖြစ်မယ်ပေါ့နော်ခုနကဒီပါဇက်ကလေးကိုရွေးမယ်ပါဇက်လေးရွေးပြီး keyboard ကနေ Z ကိုနှိပ်လိုက်မယ်ဒါဆို zone shortcut ပေါ့နော် zone 2ပြောင်းရမယ်အဲ့ဒီမှာ space bar ကိုလက်နဲ့ဖိထားမယ် hand tool လေးပေါ်တဲ့အခါမှာပါဇက်ကလေးကိုဆွဲယူလိုက်မယ်ဇက်ကလေးကို select ပေးဖို့အတွက် magnetic lasso tool ကိုသုံးပါပါ1000ဒီဦးဇင်းတို့ magnetic lasso tool ကိုရွေးမယ်ပေါ့နော်ဒီ2ပေါက်တည်းကနေ magnetic lasso tool ကိုရွေးမယ်သူကတန်းလိုက်သဘောတရားဆိုတော့တစ်ချက်မှာမှတ်လိုက်ပေါ့မှတ်လိုက်ပြီးတော့ဒီလိုအနားလေးကိုကတ်ပြီးတော့ပဲဆွဲဆိုတော့မယ်လိုတဲ့နေရာလေးမှာတော့တစ်ချက်ဖိပြီးလိုက်ပေါ့နော်အဲ့ဒါသူကတန်းလိုက်သဘောတရားရဒီအယောင်ရှိတဲ့နေရာလေးတွေသူကကတ်သွားမှာလိုရင်းနေရာလေးမှာတော့တစ်ချက်လောက်မောက်ကလေးနှိပ်သွားပေါ့နော်ဒီနားလေးဒီလိုမျိုးလေးကတ်ဆွဲပါလို့ရှိရင်ရပါတယ်ဆုံးလာနဲ့တစ်ချက်ကလက်ဒီမှာ select ဖြစ်ပါနော် control 0 ဖြစ်ဆိုင်ပြန်ဖြစ်ပါနော်အဲ့ဒီမှာဦးဇင်းတို့အပေါ်ဆုံးကလည်း mood ကိုရွေးမယ် mood ကိုရွေးလိုက်ပြီးတော့ alt ကိုလက်နဲ့ဖိမယ်ဖိပြီးတဲ့အခါမှာ copy ယူပြီးတော့ဆွဲလိုက်မနော်ပါစက်နေရာလေးမှာသွားထားလိုက်မနော်ဒါ keyboard ကနေ control T ကိုနှိပ်လိုက်ကြတာ transform ပေါ့နော်ဖြစ်သွားလဲအဲ့ဒီမှာဦးဇင်းတို့ဒီဟာလေးကိုဒီလိုမျိုးကြိုက်တယ်လို့လေးချက်လို့ရလိုချင်တဲ့ scale ထားလို့ရပါနော်ဒါဆိုပါစက်ကလေးဖြစ်သွားပြီပြီးလို့ရှိရင် enter ခေါက် control D select ဖြောက်ဒီသပင်လေးပေါ့နော်သပင်လေးကိုတော့ quick lasso tool quick selection tool ကိုဖြစ်သုံးမှာဖြစ်တဲ့ဒီအပေါ်မှာဦးဇင်းတို့ magnetic ဒီပေါ် magic wand ရဲ့အပေါ်မှာ quick selection ဆိုရှင်နော် quick selection ကိုယူလိုက်မယ်ယူလိုက်ပြီးဦးဇင်းတို့မှာတစ်ချက် click လိုက်မယ်ဒါ click ရင်မှာအကုန်လုံးတော့ select ပေးပြီးသားဖြစ်ပါနော်အဲ့ဒီမှာဦးဇင်းတို့ mood ကိုပေါ့နော် mood ကို keyboard က shortcut သုံးချင်တယ်ဆိုရင် V ကိုနှိပ်လိုက်မယ်နော်ဒါဆိုရင် mood ဖြစ်တဲ့ alt ကိုနှိပ်မယ်ဒါလေးကိုဆွဲပါမယ်ခေါင်းလေးမှာတက်လိုက်မယ်ပေါ့နော်ဒါလေးကို control T နဲ့နှိပ်လိုက်မယ်ဒါဆိုရင်ပေါ်ကနေပြီးတော့ transform ပုံစံဝင်ပါဘူးเนาะဒါလေးကိုကိုလိုချင်တဲ့ပုံစံမျိုးလေးယူလိုက်မယ်ယူလိုက်ပြီးတော့အပေါ်ခေါင်းလေးဒီလိုမျိုးတက်လိုက်မယ်ပေါ့เนาะကြိုက်ပြီဆိုရင် enter ခေါက် control D select ဖြောက်เนาะ
ကနောက်ဆုံးပေါ့နော်လန်ဆိုတူနဲ့ political လန်ဆိုတူကိုတွက်တော့မှာပါဇက်ကိုနှိမ့်မယ်ဇွန်းဖြစ်တယ်ကျွန်တော်တို့နည်းနည်းလေးချက်လိုက်မယ်နော်ချက်လိုက်ပေါ့ space bar ကိုလက်နဲ့ဖိမယ်ဘလိုမျိုးလေးဆွဲလိုက်မယ်နော်တူပေါက်တဲ့ကနေဦးဇင်းတို့ဝင်လိုက်မယ်အပေါ်မှာလန်ဆိုတူကိုယူလိုက်မယ်နော်လန်ဆိုတူကိုယူလိုက်ပေါ့ဦးဇင်းတို့စတော့မှတ်မယ်ဒါလေးကိုဦးဇင်းတို့စလက်ကလေးနဲ့ဖိပြီးတော့ဆွဲပါမယ်လန်ဆိုတူနဲ့ကိုတို့အချွန်လေးတွေကိုသုံးမှဖြစ်တဲ့အတွက်အော်တာကိုလက်ကဖိမယ်နော်အော်တာကိုကီးဘုတ်ကဖိပြီးတော့ရှင်မှာမောက်ကိုလွှတ်လိုက်မယ်နော်မောက်ကိုခုလိုအချွန်လေးပြလက်ကအော်တာကိုမလွတ်နဲ့နော်အဲ့မှာခုလိုမျိုးဒေါင်းလေးတွေမှာလိုက်ပြီးတော့အမှန်ချစ်ကလေးလိုက်လို့ချက်ပါမယ်သူဒေါင်းလေးဆိုခြင်းခုလိုမျိုး political lens ဆိုတူကပို့လို့အဆင်ပြေတယ်ဝင်မယ်နော်ဦးစင်းကတော့ဒီတင်တန်းပြဆရာဖြစ်တဲ့အတွက်နီးဆောင်အောင်သုံးပြသွားလာပါကိုယ့်ဘက်ကိုတကယ်သုံးတဲ့အခါကျကျွန်တော်လွယ်တာနဲ့သုံးပါနော်ကိုလို့ဆိုတော့တူးတွေအကုန်သုံးတတ်ဖို့အတွက်ခက်ခဲရင်းလိုက်သုံးကြရအောင်နော်ဒီအဝိုင်းနေရာကိုပြန်သုံးမှဖြစ်တဲ့အတွက်မောက်ကိုအရင်လက်ညှိုးနဲ့ဖိမယ်ဖိပြီးတဲ့အခါမှာဦးစင်းတို့ keyboard ကနေလက်ကိုလှုပ်လိုက်မယ်နော်အခုဒီမှာဦးစင်းတို့လန်ဆိုတူပြန်ပြောင်းအောင်နော်မှာလန်ဆိုတူလေးနဲ့ဦးစင်းတို့ဒီမှာပြန်ပြီးတော့ဆက်ဆွဲမယ်တခါ political lens ဆိုတော့ပြန်သုံးဖို့အတွက်အော်တာကိုအရင်ဖိမယ်ဖိမှမောက်ကိုလှုပ်မယ်လှုပ်ပြီးလို့ချင်းဒီလိုမျိုး down လေးတွေမှာတူပြောင်းသွားလို့ချင်းမှာဒီလို down လေးတွေမှာလိုတလိုလေးဆွဲမယ်ပေါ့နော်ဒါလေးကိုလိုက်ဒါလေးသုံးထပ်ဒီ2နှမျိုးကိုသုံးထပ်သွားလို့ချင်းဒါတော်တော်ဟုတ်ပါပါတယ်ပြီးလို့ရှင်မောက်ကိုလက်ကိုလှုပ်လိုက်ခြင်းခုလိုမျိုးဖြစ်ပါမနော်ဒါမှကိုထပ်ပေါင်းကျင်လားရှော့ကျင်လားဆိုလှုပ်လို့ရတယ်နော်အဲ့လိုမှထပ်ပေါင်းကျင်တယ်ဒီမှာဒီညာလေးကိုနည်းနည်းလေးထပ်ပေါင်းကျင်ဆိုခြင်း keyboard ကလည်း8ကိုနှိပ်တာမနော်8ကိုနှိပ်လိုက်ပြီးတော့ခုလိုမျိုးလေးကိုလိုချင်တဲ့သားလေးကိုဒီလိုမျိုးဆွဲပြီးတော့ဒီလိုပေါင်းလိုက်လို့ရတယ်နော်ဒါလိုချင်တော့ပေါ့အဲ့လိုမှနှုတ်ချင်တယ်ဆိုတီတီလေးနှုတ်ချင်လို့ချင်း order ကိုနှိပ်ရမှာနော် keyboard ကနေ order ကိုနှိပ်မယ်ပြန်နော် keyboard ကနေပြီးတော့ order ကိုနှိပ်မယ် order ကိုနှိပ်လဲပြီးတော့ဒီလိုမျိုးလေးလိုချင်တဲ့အတိုင်းဒါလေးနည်းနည်းလေးတီးဖြတ်ပါနော်အဲ့ဒါလိုတလောက်ကလေးကိုဒါနှုတ်တာပေါ့နော်အော်ဒါနှုတ်တာရှစ်ကပေါင်းလာဒါဆိုရပြီဒီညာလေးကိုနည်းနည်းလေးထပ်ပေါင်းနေတယ်ရှစ်ကိုနှိပ်မယ်ရှစ်ကိုနှိပ်လဲပြီးတော့ဒါပေါင်းလာပေါ့နော်လက်ကိုဒါလက်ငြိမ်မှုမောက်ကဲအပေါ်မှာလည်းမူတည်သေးတယ်ပေါ့နော်ဒါဆိုโอเคဖြစ်သွားပြီเนาะ control 0ဖြစ်ဆိုင်ယူလိုက်မယ်ဖြစ်ဆိုင်ယူလို့အပေါ်မှာဥစဉ်တော့မူတူတွေကိုယူလိုက်မယ်ရွေးလိုက်ပြီးတော့ဒါကို auto ကိုနှိပ်မယ် auto ကိုနှိပ်ပြီးတော့ copy ကုပြီးတော့ဒီဘက်ကိုဆွဲပြီးတင်လိုက်ပါเนาะဒါကိုကြိုက်ပြီဆိုလို့ရှိရင် keyboard ကနေပြီးတော့ arrow key လေးနဲ့လည်း hold shift ရွှေ့ရအောင်เนาะကိုကြိုက်ဆို control D ဆိုလို့ select ဖြတ်လိုက်ပါเนาะဒါဆိုလူပုံလေးရောက်သွားဒါလေးဥစဉ်တိတိကျဖြတ်ချင်တဲ့အတွက်ဒီမှာ crop 2ကိုဥစဉ်တို့ရွေးလိုက်မယ်ပေါ့เนาะရွေးလိုက်ပြီးတော့ဒီပုံလေးကိုတိတိကျဖြတ်ဖို့တော့ခုလိုမျိုးလေးရွေးလိုက်မှာနော်အဲရွေးပြီးတော့အခါမှာဒီ correct လေးနဲ့ဥစဉ်တို့ဒါလေးကိုရွှေ့လို့လည်းရသေးတယ်ကိုလိုချင်တဲ့နေတာကြိုက်ပြီဆိုရင် keyboard ကနေ enter ခလိုက်ပေါ့နော်ဒါဆိုရင်ကိုလိုချင်တဲ့ပုံလေးရသွားပြီပေါ့နော်ဒီနောက်ကအဖြူသားကိုဖြတ်ချင်တယ်ပေါ့နော် transparent လေးအပေါက်ပုံဖြစ်ချင်လို့ရှိရင်တော့ဥစဉ်တို့ magnetic ရဲ့ဒီပုံ matching 1 2ကို check click ပဲဒီအလွတ်မှာလောချင်တာအဖြူသားလေးယူလိုက်မယ်ပေါ့နော်အဲ့ချိန်မှာ keyboard ကနေပြီးတော့ delete key နဲ့လိုက်မယ်ဒါဆိုနောက်ခါလေးအကုန်ပြောက်သွားပြီပေါ့နော် control D ဆက်လက်ပြောဒါဆိုနောက်ကစကားပေါက်ပုံမှာပြောအဲ့နော်ဒါကိုသိမ့်မယ် file လေးဝင်မယ် file လေးကနေဥစဉ်တို့ save as ပေါ့နော် save ထဲကနေပြီးဥစဉ်တို့ဒါကိုဒီတိုင်းမထားဘူးအပေါ်နာမည်ပေးချင်လိုက်ပေးရတယ်တကယ်လို့အပေါက်ပုံထားမယ်ဆိုရင်ဥစဉ်တို့ PNG file ရွေးထားမှာနော်ဒါ PNG file ရွေးထားမယ် file type ကအပေါ်လည်းကိုမကိုရေးချင်တာရေးပေါ့နော်lansan 3ဒီမှာ copy တဲ့ဒီမှာအထားဥစဉ်တို့0001လို့ရေးတယ်မနော် save လုပ်လိုက်မယ် okay နေလိုက်မယ်နော်ဒါဆိုဥစဉ်တို့စကားပေါက်ပုံရပါတယ်ပေါ့စကားပေါက်မှာဘာထုလဲဆိုရင်ဥစဉ်တို့မှာနယူယူပါမယ်နော်နယူပြီးတော့ဒီမှာအောက်ကဟာဥစဉ်တို့ဖြူပေါ့နော်အဖြူထဲမှာဒီမှာ okay နေလိုက်မယ်ပေါ့နော်ဒါဆိုဒီမှာအတစ်တစ်ခုရတယ်ပေါ့နော်အတစ်တစ်ခုရတာဥစဉ်တို့ဒီထက်မှာခုနပုံလေးကိုထည့်မယ်ဒီအောင်အရင်အယောင်ထည့်လိုက်အောင်မယ်အယောင်ထည့်ဖို့တော့ဥစဉ်တို့အယောင်ထည့်ဖို့တော့ဒီမှာ backend ကလည်းဥစဉ်တို့အယောင်တစ်ခုယူလိုက်ပါနော်ဖြစ်လို့ဥစဉ်တို့ဒီမှာအယောင်ထည့်လိုက်မယ် file ထဲဝင်မယ် file paste ကိုဝင်မယ်နော် paste ခုနကပုံလေးဥစဉ်ယူပြီးတော့ paste လုပ်လိုက်မယ်နော်ဒါဆိုနောက်ကစကားပေါက်ကလေးပေါ့နော်နောက်ကိုလိုကြိုက်တဲ့အပေါ်မှာဒီလိုမျိုးရွှေ့လို့ရတယ်ပေါ့နောက်မှာစကားပေါက်ပုံစံနဲ့နော်ကိုကြိုက်ပြီဆိုရင် enter ခေါက်လိုက်ပေါ့ဒီလိုမျိုးဖြစ်သွားတယ်နော်
ဒါဆိုလို့ရှိရင် select 2တွေကိုသုံးထပ်သွားပြီလို့ထင်ပါတယ်ဒီနေ့သင်ခန်းစာသုံးကိုတော့ဒီမှာပဲရက်ကြရအောင်နောက်နေ့သင်ခန်းစာလေးကြာမှာပဲဆက်လက်ပြီးသင်ကြားပေးပါမယ်